73ရက်နေ့အင်္ဂါည7နာရီခွဲအချိန်မှာတာချီလေးမှာရုတ်တရက်မိုးကြောင့်ရေကြီးရေရှမ်းဖြစ်ရပါတယ်။လမ်းတွေမှာရေတွေတအားများပြီးမြောင်းတွေပေါ်မှာလည်းအမိုက်တွေပိတ်ဆို့နေလို့နာရီကူညီမှုတင်းကအခုလိုကူညီနေတာကိုတွေ့ရပါတယ်ဒါက14ရက်နေ့မနေ့မှာပါနော်ဗုဒ္ဓဟူးနေ့မှာပါဒါကအမှတ်နှစ်တရားဖက်ကအခြေအနေပါနော်ဒီအမှတ်နှစ်တရားထိပြည့်ပြီဆိုရင်တော့အောက်ဖက်အနိုင်ပိုင်းမှာဖြစ်တဲ့ဆန်ဆိုင်ပုံထွန်းတာလော့ဆိုတာတော့ပြောစရာလူမင်းမထင်တော့ပါဘူးနော်ဟောတာကတော့နိုင်ငံနယ်စပ်ချောင်းပဲဖြစ်ပါတယ်ဒီချောင်းကရည်ယူလဲကြိတ်လိုက်ပါအောင်အရန်ကိုများလာတယ်ဟိုနေ့ကထက်တောင်ပို့ပြီးတက်လာတာကိုတွေ့ရပါတယ်ဒီအခြေအနေဆိုရင်တော့အရန်ကိုစိုးရင်ရပါပြီရှင်ညတုန်းကရွာတဲ့မူကတအားကိုတဲထန်စွာရွာပါတယ်အချိန်ကလည်းနိုင်ဝဲကြော်လောက်တော့ရှိမယ်အဲ့ဒါကိုအခုလောက်ကြီးကြီးတွေအများကြီးတက်တယ်နော်အိုးကြောက်စရာကြီးပါကြည့်ပါဦးဒါကတာလော့တဲ့ဝင်တဲ့ရေပါအခုဒီတရားမှဆိုရင်စူးရင်ရေအမတ်ဆိုတာကြီးဘယ်တော့မြုပ်သွားပါပြီဒါကတော့တာလော့ရဲ့အချိန်နေပါနော်ဒါ14ရက်နေ့ဗုဒ္ဓဟူးနေ့တာလော့ရဲ့အချိန်နေပဲဖြစ်ပါတယ်ရေတွေတလောက်အများကြီးတက်နေတယ်ဆိုရင်တော့ဘယ်လိုလုပ်ပြီးနောက်ရက်နောက်ရက်တွေမှာဘလူရှာစားတော့မှလည်းလို့နော်တကယ်တကယ်ပြီးခဲ့တဲ့တရက်နေ့ကလည်းဒီလိုပဲရည်ကြီးရည်ရှမ်းတစ်ခါဖြစ်တယ်ခုလည်းနောက်ထပ်တစ်ခါဖြစ်တယ်ရည်တစ်ခါတက်သိမ်းတန်ရှင်ရည်လောက်ရတယ်ဆိုတာလည်းမလွယ်ဘူးပေါ့နော်ရည်ကြတဲ့အထီးဆောင်စောင့်ပြီးတော့တန်ရှင်ရည်လောက်တေချာလေး၆တွေ့သွားပြီတန်ရှင်ပြီဆိုမှဆိုင်လေးလာဖွင့်မယ်ပဲကြမှာသေးတယ်အခုကမိုးကဒီလိုထရွာလာတော့နော်ရင်လေးပါတယ်လို့ရှိရေးအတွက်အများကြီးကိုရင်လေးရပါတယ်လို့နော်မူလီဝတာတတင်းကလည်းအန်တီဒူကိုအားပေးပါတယ်နောက်နောက်နောက်ရက်တွင်မှာတဲ့ဆက်ပြီးတော့မှာတဲ့မိုးတဲထန်စွာရွာအောင်မှာပါတဲ့ရှင်နော်ဆိုင်မရေကဒူးကောင်းကြော်လို့ပောင်ဝဲထီရောက်နေပါပြီလို့နော်ဘလူလောက်ကြမလဲလို့ပစ္စည်းတွေကိုတန်နိုင်တလောက်အပေါ်ကိုရွှေ့တင်ထားကြရပါတယ်လို့နော်မဟုတ်လို့ရှိရင်စူးရင်ရပါတယ်အခုလောက်နေထားဆိုရင်ရောစိတ်ချရပါမလားလို့နော်တကယ်ကိုမလွယ်ပါဘူးရှင်